ဒီနေ့ဒီရဲ့ sunflower ကလစ်ထိုးနည်းလေးကိုတင်ပြပါမယ်။သူ့ကိုထိုးဖို့ဆိုရင်အစိုက်က 2.5 mm လိုပါတယ်။ပြီးရင်ဒီရဲ့မှတ်တဲ့မှတ်ပင်လေးရဲ့ပြီးရင်ကကြီးရဲ့ပြီးရင်ထိုးဖို့အတွက်အညိုရောင်ရှီလုံးရဲ့အဝါရောင်ရှီလုံးရဲ့လိုပါတယ်။ပြီးရင် magic ring လောက်ပါမယ်။ magic ring လောက်ဖို့အတွက်ကြိုးလေးကိုဒီရဲ့ကြိုးလေးကိုဒီလိုမျိုးလေးဝိုင်းလိုက်မယ်။လိုမျိုးလေးပါဝိုင်းပြီးသွားလို့ရှိရင်ဒီရဲ့ပေါက်တဲ့ကိုကလေးထည့်လိုက်မယ်။ထည့်ပြီးလိုမျိုးလေးလုပ်မယ်။လုပ်ဖို့ရင်လိုမျိုးထုံးပြီးတစ်ခေါက်ချက်မယ်။ချက်ပြီးသွားရင်တိုင်တိုလေးကို6တိုင်ထိုးမယ်။တစ်တိုင်မျိုးပါနှစ်တိုင်သုံးတိုင်တိုင်တိုလေးထိုးပါမယ်။လေးတိုင်တိုင်တို့6တိုင်ထိုးပါမယ်။ထိုးပါရင်ဒီရဲ့ကြိုးလေးကိုဒီမျိုးလေးဆွဲလိုက်မယ်။မျိုးလေးဆွဲလိုက်မယ်။ဆွဲပြီးသွားလို့ရှိရင်ဒီရဲ့နောက်ဆုံးအပေါက်မှာတိုင်တို့ထိုးထားတဲ့နောက်ဆုံးအပေါက်မှာတိုင်တို့တစ်ခုထပ်ထိုးမယ်။ဆက်သွားအောင်လို့တိုင်တို့တစ်ခုဆက်ထိုးမယ်။ဆက်ထုံးမယ်ပြီးသွားလို့ရှိရင်ပြီးတော့မတ်ခဲလေးနဲ့မှတ်လိုက်မယ်ဒီရဲ့နောက်ဆုံးပေါက်မှာမတ်ခဲလေးနဲ့မှတ်လိုက်ပါမယ်မတ်ခဲလေးနဲ့မှတ်လိုက်မယ်ပြီးရင်ဒီရဲ့အပေါက်တစ်ပေါက်စီတိုင်းမှာတိုင်တိုနှစ်ခုစီထိုးမယ်တိုင်တိုနှစ်ခုစီထိုးမယ်ဒီရှေ့ပေါက်မှာတိုင်တိုတစ်တိုင်အရှိအပေါက်မှာပဲထပ်ပြီးတော့တိုင်တို့နှစ်တိုင်ထိုးတယ်ပြီးရင်သူ့ရဲ့ဒီရဲ့အရှိအပေါက်မှာတိုင်တို့နှစ်တိုင်ထပ်ပွားမယ်သုံးတိုင်ပြီးရင်ဒီပေါက်တင်မှာပဲလေးတိုင်ပြီးရင်ဒီရှိပေါက်မှာနှစ်တိုင်ထိုးမယ်ငါးတိုင်ဒီမှာပဲ6တိုင်ဒီအရှိပေါက်မှာနှစ်တိုင်ထပ်ထိုးမယ်9တိုင်10တိုင်ဒီရှိပေါက်မှာပဲတိုင်တို့တစ်တိုင်ထပ်ပြီးထိုးမယ်9တိုင်10တိုင်ပြီးရင်ဒီရဲ့မှတ်ထားတဲ့အပေါက်ကလေးမှာပဲမျိုးဖြုတ်လိုက်မယ်စနစ်ပြီးရင်ဒီရဲ့နောက်ဆုံးအဆုံးတက်လေးကိုမှတ်ပင်လေးနဲ့ပြန်မှတ်မယ်မှတ်အပ်ကလေးနဲ့ပြန်မှတ်မယ်မှတ်ပွားလို့ရှိရင်ဒီရဲ့ round 3မှာကြတော့သူကဒီအရှိရတိုင်လေးတစ်တိုင်မှာသူကတိုင်တို့တစ်တိုင်ထိုးမယ်တစ်တိုင်ထိုးနှစ်တိုင်ပွားတစ်တိုင်ထိုးနှစ်တိုင်ပွားပြင်မယ်တစ်တိုင်ထိုးမယ်ပြီးရင်ဒီရှေ့ရ stick လေးညမှာတိုင်တို့နှစ်တိုင်ထိုးမယ်တစ်တိုင်ဒီရှေ့မှာဒီအပေါက်ထဲမှာပဲနှစ်တိုင်အဲဒါစုစုပေါင်းတိုင်တို့3ခုရှိပြီပြီးရင်ဒီရှေ့မှာတစ်ပေါက်ပဲတိုင်တို့တစ်ခုပဲထိုးမယ်4တိုင်ပြီးရင်တူးရှိပေါက်မှာတိုင်တို့နှစ်ခုထိုးမယ်5တိုင်နောက်တစ်တိုင်6တိုင်ပြီးရင်တူးရှိရပေါက်မှာတိုင်တို့တစ်ခုထပ်ထိုးမယ်9တိုင်ပြီးရင်တူးရှိရပေါက်မှာတိုင်တို့နှစ်ခုထပ်ထိုးမယ်10တိုင်9တိုင်ပြီးရင်တူးရှိရပေါက်မှာတိုင်တို့တစ်ခုပဲထိုးမယ်10တိုင်ပြီးရင်တူးရှိရပေါက်မှာတိုင်တို့နှစ်ခုထပ်ထိုးမယ်
17တိုင်းဒီပါတယ်မှာပဲနောက်တစ်ခု12တိုင်းစုစုပေါင်းအတိုင်းတို့18ခုရှိပါမယ်ဒီရှေ့ရပေါင်းမှာပဲတိုင်းတို့နောက်တစ်တိုင်း73တိုင်းပြီးရင်ဒီရှေ့ရပေါင်းမှာတိုင်းတို့2တိုင်းထပ်တိုးမယ်14တိုင်း14တိုင်းပြီးရင်ဒီပေါက်ထဲမှာပဲ15တိုင်းပြီးရင်ဒီရှေ့အပေါက်ထဲမှာတိုင်းတို့တစ်ခုပဲပါမယ်16တိုင်း16တိုင်းပြီးရင်ဒီရက်မှတ်ထားတဲ့မှတ်ပင်လေးကိုဖြုတ်လိုက်မယ်ဖြုတ်သွားရင်သူ့မှာတိုင်းတို့နှစ်ခုထပ်ပါမယ်တစ်တိုင်း18တိုင်းပြီးရင်ဒီမှာပဲနောက်တစ်တိုင်းထပ်ထိုးမယ်18တိုင်းပြီးရင် round 3လေးပြီးသွားရင်ဒီမှတ်ခဲလေးနဲ့ပြန်မှတ်မယ်ပြီးရင်ဒီစင်မှာဒီ round 4လေးမှာကြတော့သူကဒီရဲ့နှစ်ခုမှာကြတော့တိုင်တို့တစ်ခုစီပဲထပ်ထိုးမယ်ပြီးရင်3ခုမြောက်တိုင်တို့မှာကြတော့သူကတိုင်တို့2ခုပွားရပါမယ်ပြီးရင်ဒီရှေ့မှာသူကတိုင်တို့တစ်ခုပဲထိုးတယ်ဒီရှေ့မှာလည်းရှေ့ပေါက်မှာလည်းတိုင်တို့တစ်ခုပဲထိုးမယ်နဲ့တတိယပေါက်မှာကြတော့သူကတိုင်တို့2ခုထပ်ထိုးမယ်လေးပြီးရင်ဒီရှေ့နှစ်ပေါက်မှာတိုင်တို့တစ်ခုစီပဲပွားမယ်ဒီရှေ့ရပေါက်မှာတိုင်တို့တစ်ခုစီပဲထိုးမယ်6ပြီးရင်ဒီရှေ့ရပေါက်မှာတိုင်တို့နှစ်ခုထိုးမယ်9ပြီးရင်ဒီအပေါက်ထဲမှာပဲနောက်ထပ်တိုင်တို့တစ်ခုထိုးမယ်8ပြီးရင်ဒီရှေ့ရနှစ်ပေါက်မှာတိုင်တို့တစ်ခုစီပဲထိုးမယ်9 10ပြီးရင်ဒီရှေ့ရပေါက်မှာတိုင်တို့နှစ်ခုထိုးမယ်17 ပြီးရင်ဒီရှေ့ရနှစ်ပေါက်မှာတိုင်တို့တစ်ခုထိုးမယ်ပြီးရင်တတိယအပေါက်မှာတိုင်တို့နှစ်ခုပွားမယ်ပြီးရင်ဒီမှာတိုင်တို့တစ်ခုပဲထိုးမယ်73ဒီမှာလည်းတိုင်တို့တစ်ခုပဲထိုးမယ်14ပြီးရင်ဒီရှေ့ရပေါက်မှာတိုင်တို့နှစ်ခုထိုးမယ်15 16ပြီးရင်ဒီရှေ့ရနှစ်ပေါက်မှာကတိုင်တို့တစ်ခုစီပဲထိုးမယ်19မှာလည်းတိုင်တို့တစ်ခုပဲထိုးမယ်18ပြီးရင်ဒီရှေ့ရပေါက်မှာတိုင်တို့နှစ်ခုထိုးမယ်19ဒီပေါက်ထဲမှာပဲနောက်တစ်တိုင်ထပ်ထိုးမယ်20ပြီးရင်ဒီရှေ့ရနှစ်ပေါက်မှာလည်းတိုင်တို့တစ်ခုစီပဲထိုးမယ်21 ပြီးရင်ဒီရဲ့မပင်လေးကိုဖြုတ်အနာမှာမပင်ဖြုတ်တဲ့နေရာမှာတိုင်တို့နှစ်ခုထိုးရပါမယ်တစ်ပေါက်တည်းကို23ပါမှာပဲတိုင်တို့တစ်ခုထပ်ထိုးမယ်24ပါ24ခုရှိပါတယ်စုစုပေါင်းဒီစင်မှာပြင် round ပေါ်ပြီးသွားလို့ရှိရင်ပြီးသွားပါပြီပြီးရင်ဒီရှေ့ရပေါက်ထဲမှာသူကရှော့ကော့လေးနဲ့ပြန်ပိတ်မယ်ဒီလိုမျိုးလေးထိုးမယ်ထိုးပြီးရင်ဒီရကိုထောင်းမယ်ဟန်တာလေးကိုညှလိုက်လေးထောက်လိုက်မယ်ထိုးသွားရင်ဒီရဲ့စာလေးကိုဖွာမယ်ရှေ့ပေါက်ထဲမှာလေးထိုးလိုက်မယ်ထိုးလေးကိုညှလိုက်မယ်ဒီနောက်မှာကျိုးလေးကိုထပ်ပါမယ်
ဖွက်ပြီးသွားပါပြီဖွက်ပြီးသွားပြီပြီးဒီလိုမျိုးလေးရလာပါမယ်ပြီးရင်ဒီနောက်ခုကိုဖြတ်ပလိုက်မယ်လေးရလာမယ်ပြီးရင်ဆောနာအဆုံးတက်သွားတဲ့ဒီရဲ့နာလေးပါဒီနောက်ကိုနည်းနည်းလေးချိုက်နည်းနည်းလေးမညီမညာလေးဖြစ်နေပါတယ်အဲ့နာလေးမှာဒီရဲ့နောက်ဆုံးပြီးတော့တဲ့နေရာလေးမှာဒီရဲ့အက်ကလေးထိုးမယ်ထိုးပါရင်ဒီရဲ့ရှီလေးကိုဆွဲလိုက်မယ်ဆွဲပြီးပါရင်ထုံပြီးနှစ်ခေါက်ကျစ်ပါမယ်တစ်ခါနှစ်ခေါက်ထုံပြီးနှစ်ခေါက်ကျစ်မယ်ကျစ်သွားလို့ရှိရင်ဒီရဲ့ထိုးထားတဲ့အပေါက်ကလေးမှာပဲသူကတိုင်တိုးတစ်တိုင်းတိုင်လက်တစ်တိုင်းထပ်ထိုးမယ်တိုင်လက်ကဒီလိုမျိုးလေးပေါ်တင်ပွားရင်ဒီလိုမျိုးလေးထိုးပါတယ်ထိုးပွားရင်ဒီရဲ့ဟာလေးကိုဒီလိုမျိုးလေးပြန်ဆွဲပွားလို့ရှိရင်ဒီရဲ့တောင်းတဲ့လောင်းကိုပြန်လောရပါတယ်တိုင်လက်ထိုးနေလေးပါပြီးတော့တိုင်ရှည်တစ်တိုင်းထပ်ထိုးမယ်တိုင်ရှည်ထိုးဖို့ဆိုရင်ဒီလိုမျိုးလေးတင်ပွားရင်ဒီရဲ့အပေါက်လေးထဲမှာပဲထိုးထားတဲ့ဆောနာထိုးထားတဲ့အပေါက်ကလေးမှာပဲမှာပါဆောနာဒီထိုးထားတဲ့အပေါက်ကလေးမှာပဲသူကဒီလိုမျိုးလေးဆွဲတယ်ဆွဲပွားရင်3ပင်လောက်မှလုပ်ဖို့ဆောနာလို့2ပင်ကိုအရင်ဆုံးလွတ်တယ်နောက်ပြီး2ပင်ကျန်တဲ့ဒီ2ပင်ကိုနောက်တစ်ဆင့်မှထပ်ပြီးတော့လွတ်မယ်အဲ့ဒါတိုင်ရှည်ပါတိုင်ရှည်ထိုးပွားရင်သူကထုံပြီး2ခေါက်ကျစ်မယ်နဲ့ထုံပြီး2ခေါက်ကျစ်ပွားရင်ဒီရရှိရအစင်လေးမှာသူကတိုင်တိုးတစ်တိုင်းတိုင်တဲ့တစ်တိုင်းထပ်ထိုးမယ်ဒီအရှိမအပေါက်မှာပါဒီအရှိအပေါက်မှာတိုင်တိုးတိုင်ရှိတစ်တိုင်းထပ်ထိုးမယ်တိုင်ရှိရနှစ်ခုလို့ပြီးရင်ဒီနှစ်ခုထပ်လုပ်ပါမယ်ပြီးရင်တိုင်တဲ့တစ်တိုင်းထပ်ထိုးမယ်ဒီပေါက်လေးထဲမှာပဲဆောနာထိုးထားတဲ့ပေါက်လေးထဲမှာပဲတိုင်တဲ့တစ်တိုင်းထပ်ထိုးမယ်ပြီးသွားလို့ရှိရင်ဒီအရှိရပေါက်ကလေးထဲမှာသူကတိုင်တိုတစ်တိုင်းထပ်ထိုးမယ်တိုင်တိုလေးနဲ့အဆုံးတက်လိုက်ပါမယ်ပြီးသွားလို့ရှိရင်သူကတိုင်လက်တစ်တိုင်းထပ်ထိုးမယ်ဒီရရှိရအပေါက်မှာပါရှိရအပေါက်မှာတိုင်လက်တစ်တိုင်းထပ်ထိုးမယ်3ခုလောင်းလုပ်ပါမယ်တိုင်လက်ထိုးပြီးရင်ဒီပေါက်ထဲမှာပဲတိုင်ရှိတစ်တိုင်းထပ်ထိုးပါတယ်ဒီလိုမျိုးလေးယူပါတယ်ယူမိုးရရင်2ပင်လောက်လုပ်ပွားရင်နောက်တဲ့2ပင်ထပ်လုပ်ပါတယ်ပြီးရင်ထုံပြီး2ခေါက်ကျစ်မယ်နဲ့ပြီးွားရင်ဒီရှေ့ရအပေါက်ကလေးထဲမှာတိုင်ရှိတစ်တိုင်းထပ်ထိုးမယ်ဒီမျိုးထိုးမယ်2ပင်လို့နောက်ဆုံး2ပင်ပြန်လို့ပြီးရင်ဒီအပေါက်ဒီမှာပဲတိုင်တဲ့တစ်တိုင်းထပ်ထိုးမယ်လိုမျိုးလေးယူမယ်ဒီရဲ့ဟာလေးကိုဆွဲလိုက်မယ်ဆွဲပြီးရင်3တိုင်လုံးကိုလွတ်ပါမယ်ဒါတိုင်နဲ့ပါပြီးရင်ဒီရှေ့အပေါက်လေးထဲမှာတိုင်တို့တစ်တိုင်းထပ်ထိုးမယ်ပွင့်လေးနှစ်ပွင့်ရပြီပြီးရင်ပွင့်ဖက်လေးနှစ်ဖက်ရပြီပြီးရင်တိုင်လက်တစ်တိုင်းကိုဒီရှေ့အပေါက်လေးမှာထိုးမယ်ပြီးရင်တိုင်ရှိတစ်တိုင်းကိုထိုးမယ်ဒီပေါက်လေးထဲမှာပဲအခုလို့ပြီးရင်ထုံပြီး2ခေါက်ကျစ်မယ်နဲ့ထုံပြီး2ခေါက်ချင်းဒီရှေ့အပေါက်ထဲမှာတိုင်ရှိတစ်တိုင်းထိုးမယ်ပြီးရင်ဒီအပေါက်လေးထဲမှာပဲတိုင်နဲ့တစ်တိုင်းထပ်ထိုးမယ်တိုင်နဲ့ထိုးမယ်ဆိုရင်3ခုလောင်းလုပ်ရပါတယ်တိုင်နဲ့ထိုးမယ်ပြီးရင်ဒီရှေ့အပေါက်ထဲမှာတိုင်တို့တစ်တိုင်းထိုးမယ်ပြီးရင်တိုင်လက်တစ်တိုင်းထိုးပါမယ်ဒီရှေ့အပေါက်လေးထဲမှာ
ပြီးရင်တိုင်ချေတစ်လိုင်းထပ်ထိုးမယ်နှစ်ပင်တော့နှစ်ပင်ပဲလို့မှာပြီးရင်နှစ်ပင်ပြန်တော့ပြီးရင်ထိုးပြီးနှစ်ခေါက်ကျမယ်နဲ့ဖုံးပြီးနှစ်ခေါက်ကျပြီးသွားရင်ဒီအရှိမှာတိုင်ရှည်လေးတစ်တိုင်းထပ်ထိုးမယ်တိုင်ရှည်တစ်တိုင်းထိုးမယ်ပြီးရင်တိုင်လက်တစ်တိုင်းထိုးမယ်ဒီပေါက်လေးထဲမှာပဲပြီးသွားလို့ရှိရင်ဒီရှေ့ရပေါက်လေးထဲမှာတိုင်တိုးတစ်တိုင်းထိုးမယ်ပြီးရင်အရှိရပေါက်လေးထဲမှာတိုင်လက်တစ်တိုင်းထိုးမယ်တိုင်လက်တစ်တိုင်းထိုးမယ်ပြီးရင်တိုင်ရှည်တစ်တိုင်းထိုးမယ်ပေါက်လေးထဲမှာပဲပြန်လို့ပြန်လို့ပြီးရင်ထိုးပြီးနှစ်ခေါက်ကျမယ်ကျပွားရင်ဒီအရှိရပေါက်လေးထဲမှာတိုင်ရှည်တစ်တိုင်းထပ်ထိုးမယ်ပြီးရင်ဒီရှေ့ရပေါက်လေးထဲမှာတိုင်တိုးတစ်တိုင်းဒီရဲ့ပေါက်လေးထဲမှာပဲတိုင်လက်တစ်တိုင်းထပ်ထိုးမယ်ပြီးရင်တိုင်တိုးတစ်တိုင်းထိုးမယ်ပြီးရင်ဒီရှေ့ရပေါက်မှာတိုင်လက်တစ်တိုင်းထိုးတယ်ပြီးရင်တိုင်ရှည်တစ်တိုင်းဒီပေါက်ဒီထဲမှာပဲတိုင်ရှည်တစ်တိုင်းထပ်ထိုးတယ်ပြီးရင်ထိုးပြီးနှစ်ခေါက်ကျမယ်ပြီးရင်ဒီအရှိရအပေါက်လေးထဲမှာတိုင်ရှည်တစ်တိုင်းထိုးမယ်ပြီးရင်တိုင်လက်တစ်တိုင်းထိုးမယ်ပြီးရင်တိုင်တိုးလေးတစ်တိုင်းထပ်ထိုးမယ်အဲ့လိုမျိုးလေးပဲဒီအစုံထိထိုးသွားပါမယ်ပြီးရင်ဒီလိုမျိုးလေးနောက်ဆုံးတက်နေရာမှာဆုံးနာဒီနားလေးမှာတိုင်တိုးလေးတစ်တိုင်းထပ်ထိုးလိုက်မယ်ထိုးသွားရင်ကြည့်မျိုးနဲ့ဖြတ်မယ်ဆွဲလိုက်မယ်ပြီးရင်ဒီမှာကကျိုးလေးနဲ့ကျိုးရလိုမျိုးလေးရှိပါတယ်။အဲ့ရနှစ်ခုကိုခြိလိုက်ပါမယ်။ဒီခိုင်လေးခြိလိုက်ပါ။ခိုင်မှာနှစ်ခေါက်ခြိပါမယ်။ပြီးရင်ဒါလေးကိုဖြတ်လိုက်မယ်။ခုဆိုရင်ဒီရဲ့အပွက်နေရတော့ပါပြီ။ပြီးရင်ဒီလိုမျိုးဝိုင်းလေးဖြတ်လိုက်မယ်ဒီမျိုးဝိုင်းလေးဖြတ်မယ်ဒီရဲ့အဝိုင်းလေးနဲ့အညီလေးတိုင်ပြီးရောဖြတ်မယ်ဒါကကြတော့ကလစ်လောက်တဲ့စာရွက်ကလေးပါတို့ကမှတစ်ခုမှ300ပဲရှိပါတယ်ပြီးရင်ဒီရဲ့ဖြတ်ထားတဲ့ဟာလေးကိုခေါ်လေးတောက်ပြီးတော့ဒီချခိုင်တော့ဒီရဲ့ကျိုးရှိထားတယ်မလာတဲ့ဘက်ကိုကတ်လိုက်မယ်ကတ်ပြီးသွားလို့ရှိရင်ဒီရကလစ်လေးပေါ်မှာလည်းခေါ်လေးတောက်လိုက်မယ်တောက်ပြီးသွားရင်ဒီရအလဲတက်တဲ့မှာလူမျိုးလေးကတ်လိုက်မယ်ခုဆိုရင်ကလစ်လေးရတော့ပါပြီနောက်လည်းဒီလိုမျိုးဗီဒီယိုလေးတွေအများကြီးတင်ပေးပါမယ်ဘိုင်